ထိုင်းနိုင်ငံမှာနိုင်ငံခြားသားတွေကဘာထောက်ထားကြီးကြီးမားမားပြစရာမလိုပဲနဲ့ passport စာအုပ်တစ်ခုရှိုံနဲ့ကွန်ဒိုတွေကိုအရေးကြဝယ်ယူလို့ရလားတကယ်တော့ဝယ်ယူလို့ရပါတယ်တင်ကဘလို့နိုင်ငံသားပဲဖြစ်ဖြစ်ဘလို့အလုပ်မျိုးပဲလုပ်လို့ဘလို့ဝင်ငွေပဲရဘလို့လူမျိုးပဲဖြစ်နေပါစေထိုင်းနိုင်ငံမှာ passport စာအုပ်တစ်ခုရှိုံနဲ့ကိုလွယ်လွယ်ကူကူနဲ့ကွန်ဒိုတွေကိုအရေးကြဝယ်ယူလို့ရပါတယ်ဒါကကွန်ဒိုတိုင်းကိုတော့ဝယ်ယူလို့ရတာမျိုးမဟုတ်ပါဘူး။ဘာကြောင့်လဲဆိုတော့ဒီလိုရောင်းချပေးတာမျိုးဆိုတော့ကထိုင်းနိုင်ငံရဲ့ဘဏ်တွေနဲ့ချိတ်ဆက်ပြီးရောင်းချတာမျိုးမဟုတ်ပါဘူး။ဒါဆိုဘယ်လိုမျိုးရောင်းပေးရလဲ။ကွန်ဒိုရောင်းချပေးနေတဲ့ developer တွေကိုယ်တိုင်ကသူတို့နဲ့ချိတ်ဆက်ထားတဲ့ property agent တွေနဲ့ပူးပေါင်းပြီးတော့အရေးကြ plan ကိုစီစဉ်ပေးထားရပဲဖြစ်ပါတယ်။သူတို့ရဲ့အရေးကြ plan ကဘယ်လိုမျိုးလဲ။သင်ကပထမဦးဆုံးစဝယ်တော့မယ်ဆိုရင်တတ်မှတ်ထားတဲ့ down payment ရာခိုင်နှုန်းတစ်ခုကိုစပြီးတော့တွင်ပေးရပါမယ်။ဆိုတော့ down payment က30%ရာခိုင်နှုန်းလည်းဖြစ်နိုင်တယ်40%ရာခိုင်နှုန်းလည်းဖြစ်နိုင်တယ်50%ရာခိုင်နှုန်းလည်းဖြစ်နိုင်တယ်ဆိုတော့တင်ကဒီ down payment 50%ရာခိုင်နှုန်းကိုတွင်းပြီးပြီဆိုတာနဲ့အခန်းတော့ကိုစပြီးတော့ရပါပြီဆိုတော့အခန်းတော့ရပြီဆိုရင်တော့တင်ကဒီကွန်ဒိုမှာကိုယ်တိုင်နေလို့လည်းရတယ်လို့ပြန်ပြီးတော့အငှားချပြီးတော့မှအငှားဝင်ငွေပြန်ရှာလို့လည်းရပါတယ်ပြီးရင်တော့ကျန်တဲ့ငွေပမာဏကိုနှစ်အလိုက်လစဉ်အရေးကြပေးသွားပါမယ်ဒီနေရာမှာအတိုးနှုန်းအကြောင်းကိုအနည်းငယ်ပြောပြပေးပါမယ်တချို့သောကွန်ဒိုတွေကအရေးကြပေးတဲ့နှစ်ကာလနေတဲ့အတွက်ကြောင့်မို့လို့အတိုးနှုန်းလုံးဝမရှိတာမျိုးတွေလည်းရှိတတ်ပါတယ်တချို့သောကွန်ဒိုတွေကတော့နှစ်ကာလပုံမူတည်ပြီးတော့အသက်နှစ်ကိုအတိုးနှုန်း 3% to 5% ပေးသွင်းရပါတယ်ဆိုတော့ဒီအတိုးနှုန်းကကျွန်တော်တို့ထိုင်းနိုင်ငံရဲ့ဘဏ်တွေနဲ့ချိတ်ဆက်ပြီးတော့ယူတဲ့အတိုးနှုန်းနဲ့ရှင်ကြည့်မယ်ဆိုရင်အများကြီးတက်တာနေပါသေးတယ်တကယ်လို့ကိုကလစဉ်အရေးကြငွေကိုမှန်မတွင်းသွားပဲနဲ့ developer တွေနဲ့လည်းဘာမှညှိနှိုင်းမှုမရှိဘူးဆိုရင်တော့ကိုတွင်းထားတဲ့ငွေတွေပမာဏတွေအားလုံးဆုံးရှုံးသွားမှာဖြစ်တယ်လို့ကိုရရှိထားတဲ့အခန်းလည်းပြန်ပြီးတော့အနံ့ရတာမျိုးဖြစ်နိုင်ပါတယ်ဒါမှမဟုတ်ကိုကပေးသွင်းရမယ့်ငွေပမာဏကိုပုံမှန်လေးပြီးဆုံးတဲ့အထိပေးသွင်းသွားပြီးရင်ဆိုရင်တော့ကိုအမည်ပေါင်းနဲ့ရမယ်ပိုင်ဆိုင်မှုစာချုပ်ကိုနောက်ဆုံးမှရရှိမှာဖြစ်ပါတယ်ဒါဆိုထိုင်းနိုင်ငံမှာနိုင်ငံသားတွေကကွန်ဒိုတွေကိုဘယ်လိုမျိုးလွယ်လွယ်ကူကူအရေးကြဝယ်လို့ရမလဲဆိုတဲ့နည်းလမ်းတွေကိုအနည်းငယ်တည်သွားပြီလို့ထင်ပါတယ်အခုလိုမျိုးထိုင်းနိုင်ငံမှာကွန်ဒိုတွေကိုလွယ်လွယ်ကူကူအရေးကြဝယ်ယူချင်တာမျိုးရှိရဆိုရင်တော့ကျွန်တော်တို့ Property 68မှာလာရောက်မေးမြန်းစုံစမ်းဝယ်ယူလို့ရပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုတွေမှာပြန်ဆုံတွေ့ပါမယ်အားလုံး bye bye